ပြည်ကောက်ပွဲရလကနေအနိုင်ရပြီးတက်လာတဲ့NLD အစိုးရအဖွဲ့အပေါ်ယုံကြည်မှုမရှိဘူးလို့ကြံခိုင်ရေးပါတီကထုတ်ဖော်ပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ပြည်ပအောင်ကတင်ဆက်ပေးမှာပါရှင် ပြီးခဲ့တဲ့နိုဝင်ဘာမှာကျင်းပပြီးစီခဲ့တဲ့2020ရွေးကောက်ပွဲမှာဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့NLD ပါတီကိုပြည်သူ့စံနှုန်းနဲ့တထထဲရွေးချယ်ခဲ့တဲ့ဆိုတာကိုမယုံကြည်နိုင်ဘူးလို့ကြက်ခိုင်ရေးပါတီဒုတိယဥက္ကဋ္ဌဦးခင်ကဖွင့်ဟပြောဆိုလိုက်တာပါကြက်ခိုင်ရေးပါတီကတောင်းဆိုထားတဲ့ရွေးကောက်ပွဲတရားမမျှတမှုတွေကိုကော်မရှင်ကပြန်လည်မစီစစ်ပေးသေးရွေးကောက်ပွဲမှာအများစ
phwe si la me di aso a paw ma da da pi pi we san na ne ta ta da ja de aso ya no jano yoe paw commission ya san 500 ma lo paw no pi tu san na ne di me ya da ta da ja de so ya han jo jano ma yong ji bu da ta che paw 2020 ရွေးကောက်ပွဲဟာတရားမျှတမှုမရှိဘူးဆိုပြီးကြက်ခံရေးပါတီကရဲအေးပိုင်မှု128မှုနဲ့ရွေးကောက်ပွဲကော်မရှင်ကို1164မှုတိုင်ကြားထားပါတယ်။လက်ရှိတက်မတော်ဘက်ကလည်းရွေးကောက်ပွဲဖြစ်စဉ်တွေကိုပြန်လည်စီစစ်နေပြီးမြို့နယ်44မြို့နယ်ကတိုင်းနဲ့ချီတဲ့မဲစင်းမှားရေးမှုတွေကိုထုတ်ပြန်ထားပါတယ်။ဒါပေမဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဘက်ကတော့ရွေးကောက်ပွဲကိုတရားမျှတစွာကျင်းပခဲ့ပြီးပြည်သူ့ဆန္ဒနဲ့ရွေးချယ်ခဲ့တယ်လို့ပြောဆိုထားပါတယ်။ယုံကြည်တယ်ဆိုရင်စစ်ပေးလိုက်ပါဒါကကျွန်တော် prisoner လည်းရှိတယ်လေအစင်လာလည်းရှိတယ်ချက်ကင်2015တော့ကမဲတွေဖျောင်းတုတ်တယ်ဆိုပြီးတော့ဥညာမင်းကတိုင်လို့ဒီလိုပဲဥတီရေးကော်မရှင်ဥတာတက်တက်ဒါတော့ဟိုတတော်ကြီးမှာမှတ်မိမှာပဲစစ်ခဲ့တယ်မှားလို့ဘောတော့ဖြစ်သေးတယ်လေလာပြန်ပြီးတော့ဟိုအရေးယူခါရတာပဲတော့ဖြစ်သေးတယ်အခုကျွန်တော်တောင်းတာတစ်ချက်တည်းကျွန်တော်တောင်းနေတာဘာတောင်းနေလဲဆိုတော့ခုနကျွန်တော်ပြောတော့ re-election ကိုကျွန်တော်တောင်းနေတာမဟုတ်ဘူး recounting ကိုတောင်းနေတာဒီလိုတွေဖြစ်တယ်ကြောက်ပြီးကြလို့တော့ပေါ့ဆက်ပေးပါခနေ့ဆက်ပေးလိုက်ရင်ခနေ့ပြီးသွားပြီကြက်ခံရေးပါတီနဲ့တက်မတော်အရာရှိဟောင်းတွေဖွဲ့စည်းထားတဲ့အမျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီ DNP တို့က LD အစိုးရနဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုမဲမတမာမှုတွေကျူးလွန်ခဲ့တယ်ဆိုပြီးတရားလွှတ်တော်ချုပ်တံတိုက်တန်းထားပါတယ်ဒီတိုက်တန်းမှုနဲ့ပတ်သက်ပြီးတက်မတော်ဦးဝင်းမြင့်နဲ့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌတို့အပေါ်စာချုပ်တော်အမိန့်ထုတ်ပြန်ပေးဖို့ရှောက်ထားလာတာကိုလက်ခံသင့်မခံသင့်လာမယ့်ဇန်နဝါရီလ29ရက်နေ့မှာကြားနာမယ်လို့ပြည်ထောင်စုတရားလွှတ်တော်ချုပ်ကထုတ်ပြန်ထားပါတယ်။ရွေးကောက်ပွဲလေးလာဆောင်ကြည့်တဲ့အရဖတ်ဖွဲ့စည်းတွေကတော့ကော်မရှင်မှာအားနည်းချက်တချို့ရှိခဲ့တာမှန်ပေမဲ့နေရာတိုင်းမှာမတမာမှုတွေဖြစ်ခဲ့တာမျိုးတော့မဟုတ်နိုင်ဘူးလို့သုံးသပ်ပြောပါတယ်။နိုင်ငံတကာနဲ့ပြည်တွင်းမှာရှိတဲ့ရွေးကောက်ပွဲလေးလာဆောင်ကြည့်ရေးအဖွဲ့တွေကတော့2020ရွေးကောက်ပွဲဟာမဲဆွဲစည်းရုံးမှုအခက်အခဲနဲ့ကြုံရတာကလွဲလို့လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ထုတ်ဖော်ပြောဆိုထားပါတယ်။ကျွန်တော်ပြေဖုံးအောင်ပါ။